ဒီနေ့ညကျွန်တော်ငွေဝင်တဲ့ယရိယာအစီရင်လေးလက်ဆောင်ပြောပြီးမှာဖြစ်ပါတယ်ခုနှစ်သားမီအားလုံးလက်ထက်ငွေရောက်လာဖို့ငွေဝင်လာဖို့စီရင်ရတဲ့အစီရင်လေးနည်းလေးဖြစ်ပါတယ်အလွန်လွယ်ကူပါတယ်ဒါပေမဲ့အလွန်ထီရောက်တဲ့အကျိုးထူးအကျိုးနန္တာလည်းရှိတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်မိတ်ဆွေများအားလုံးလိုက်နာဆောင်ရွက်ပြီးတော့အချိုးထူးစီမဲ့အစီအစဉ်ယရိယာလေးဖြစ်ပါတယ်နော်အဲ
ဲလိုလုံးလာလို့ရှိရသူတွေအတွက်အခုကုသိုလ်လေးကချက်ချင်းနော်ရေရဝင်နေအဲ့တော့ဘယ်လိုလုပ်ရမှလဲပြောပြပေးမယ်နော်ရင်းရင်းလာနော်ဘယ်လိုလုပ်ရမှလဲဆိုတော့ तू ကအလွန်လွယ်တယ်အလွန်လွယ်ဆိုတာနံပါတ်1ဗုဒ္ဓနေတိုင်းမနဲ့17နာရီမထိုးခင်ကြာ17နာရီတော့မကြော်အောင်ဗုဒ္ဓနေတိုင်းမနဲ့17နာရီမထိုးခင်ကြာမှာမြတ်စွာဘုရားရှင်ကိုရေခဲမုံလှူရတယ်ရေခဲမုံနော်ရေခဲမုံလှူရတယ်နှစ်ခွက်လှူရတယ်ဒါမို့ရင်နှစ်ခုပေါ့နော်ရေခဲမုံနှစ်ခုမြတ်စွာဘုရားရှင်ရေခဲမုံလှူတမ်းပါလေဖေဟာဤကုသိုလ်ကြောင့်တပည့်တော်ထံငွေများရောက်လာပါစီဖေဟာဆုတောင်းပြီးတော့ရေခဲမုံလှူရတယ်အဲ့လိုရေခဲမုံလှူတော့နော်အဲရေခဲမုံလှူတော့ဘာလို့ပဆန့်ရလဲတဲ့ရေဆိုတဲ့ဗုဒ္ဓရဲ့မုံဆိုတဲ့ဗုဒ္ဓမကြတာပရိရဲ့ဈာမခဲဆိုတဲ့နော်ခဲဆိုတဲ့အဲတနင်းနာနံပေါ့ရှိတယ်ဗုဒ္ဓနဲ့ဇာတာပရိကနဝင်းချားမှာတင်းနာကတ်တာဖြစ်ညှက်တာဖြစ်တဲ့အတွက်ငွေကိုအလွယ်တကူရောက်လာစေတယ်အဲ့လိုတို့မှတ်ထားလိုက်နော်ပညာကန်းရပြောမယ်ဆိုရင်တော့ဗုဒ္ဓနဲ့ဇာတာပရိချားမှာတင်းနာရောက်လို့ပတ်ဆံဝင်နေပေါ့နော်ကျွန်တော်ပြောပြရတဲ့ပုံကွာလဲအဲ့လိုပဲပြောပြရတယ်အဲ့တော့အလွယ်တကူပြောချင်တာကတော့ပတ်ဆံဝင်နေတဲ့သူတွေငွေတွေလက်ထက်ရောက်အောင်ပို့ကြိုးစားနေရတဲ့သူတွေငွေဝင်လာဖို့တဲ့သူတွေဆိုရင်ဘုဒ္ဓဟူးနေ့မနေ့17ရက်မထိုးခင်ရေခဲမုံနှစ်ပွဲဓာတ်မုံနှစ်ခုမြတ်စွာဘုရားရှင်ကိုလှူဒန်းကြည့်ပါ9ရက်အတွင်းထဲမှာတိတသာငွေဝင်လာလိမ့်မယ်နော်အဲ့တော့ကျမတို့ကတောမာနေတာရောမာနေတာရေခဲမုံဝယ်မရဘူးဘေးကဝယ်မရဘူးဆိုတဲ့နော်ဝယ်မရဘူးဆိုတဲ့သူတွေအတွက်ကျွန်တော်ကအဲ့ဒီပုံကိုယ်တွေတော့ကတော့ဘယ်လိုစီစဉ်လေးလုပ်ရလဲဆိုတော့ရေရနှစ်ခွက်ရေရနှစ်ခွက်ကိတ်မုံကနှစ်ခုရေရနှစ်ခွက်ကိတ်မုံကနှစ်ခုရည်ရဲမုံပဲเนาะရည်ရဲမုံပဲအဲ့တော့ရည်ရနှစ်ခွဲကိမောနှစ်ခုကိုဗုဒ္ဓနေမနဲ့17နိုင်မထိုးခင်မှာမြတ်စွာဘုရားရှင်ကိုလှူဒန်းခြင်းအပြင်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေဝင်ဝင်မှုရဖို့ပိတ်ကိစ္စတွေဝင်နဲ့ပတ်သက်တဲ့အခွင့်အလမ်းတွေတိတိသားကိုရောက်လာလိမ့်မယ်အဲ့ဒါပွဲတွေရရနော်တကယ်လို့ကြည့်ပါတကယ်ကိုစွန်းတယ်တကယ်ကိုစွန်းတယ်ဘာမှလည်းကိန်းကနရတော့ရည်ကိမောရေနဲ့ကိမောနဲ့ထူတာရေကဗုဒ္ဓဟူကိမောကတင်းတာကြက်တာပဲအဲ့နှစ်ခုတွဲယူလိုက်တော့ရတယ်ဆိုင်မာလှူလို့ရတယ်အိမ်မာလှူလို့ရတယ်မြတ်စွာဘုရားရှင်ကိုကတ်လှူတာပြီးရင်ပြောပြအောင်မယ်ဒီရေရာကအရှုံးမရှိဘူးဆိုတာ12နာရီကျော်သွားရင်ပြန်ဆုပ်ပြီးစားလို့ရပါတယ်လို့နော်ရေရာထဲမှာငွေလဲဝင်လာသေးသေးတယ်မုံလဲစားရသေးတယ်ဆိုတော့အလွန်ကျွတ်ထူးတယ်အဲ့တော့မှဒီတဲ့ပိုးဆွမ်းနေတယ်ဆိုရင်တော့အဲ့ဒီစွန့်နဲ့ရေခဲမုံတို့ကိမောတို့ရေတို့ကိုခလေးကိုကျွင်းရင်ချက်ချင်းအလင်းအမြန်ငွေဝင်လာပါလေเนาะကဲအဲ့တော့အစားဆုံးပြန်ပြောမယ်เนาะငွေဝင်ဖို့လက်တွေပိတ်နေတဲ့ငွေမဝင်ဘူးငွေလက်ထဲမရဘူးဆိုတဲ့သူများမြည်သူမဆိုမြင်းသိနေသားသမီးမဆိုဗုဒ္ဓဦးနေမနဲ့17နှစ်မထိုးခင်မှာမြတ်စွာဘုရားရှင်ကိုရေခဲမုံနှစ်ပွဲဒါမှမဟုတ်နှစ်ခုကတ်လှူပါအဲ့လိုရေခဲမုံကတ်လှူပြီးရင်မြတ်စွာဘုရားရှင်ကရေခဲမုံကတ်လှူပါတယ်ဖေဟာမနဲ့ပိုင်းပေါ့ရေခဲမုံကတ်လှူပါတယ်ဖေဟာဤကုသိုလ်ကြောင့်တပည့်တော်ထံငွေတွေအများကြီးရောက်လာပါစေဖေဟာဒါပဲ17နှစ်ကျော်ရွှတ်ပါပြန်ကိုယ်တိုင်းနဲ့စားလို့ရတယ်ဒါမှမဟုတ်ခလေးတယောက်ကိုကျွေးနေရတယ်ခလေးတယောက်ကိုကျွေးလိုက်ရင်လည်းပဲငွေဝင်မှုလို့အလင်းအမြန်ဝင်ပါတယ်လို့နော်ခလေးငယ်တဲ့ခလေးကိုကျွေးရမှာပေါ့နော်အဲနောက်တစ်ခုကတော့ရေခဲမုံကလည်းမရဘူးဝယ်လို့လည်းမရဘူးရွာမနေတယ်လို့အဝေးကြီးပဲလို့ဆိုရင်ရေကနှစ်ခွက်ကိတ်မုံကနှစ်ချက်အဲတော့ရေနှစ်ခွက်နဲ့ကိတ်မုံနှစ်ချက်နဲ့ကိုရေကိတ်မုံနှစ်ချက်ကိုဖောင်ခလေးရဲ့ထက်ရေနှစ်ခွက်ကိုဘုကဘေးတစ်ခွက်ဒီဘက်ဘေးတစ်ခွက်ထားအဲ့လိုထားပြီးတော့မြတ်စွာဘုရားရှင်ကိုတောက်တော်ရေချမ်းနှစ်ခွက်ကိတ်မုံနှစ်ချက်လူရမ်းပါလေဖေဟာဤကုသိုလ်ကြောင့်တပည့်တော်ထံငွေတွေအများကြီးရောက်လာပါစေဖေဟာပေါ့ဆုတောင်းလိုက်ပြီးရင်ဆန္ဒနိုင်ကြောင့်ရွှွန်မှာကိုယ်တိုင်နဲ့စားလို့ရတယ်ခလေးကိုလည်းပဲကျွေးလို့ရတယ်ခလေးကိုကျွေးလိုက်ရင်လည်းအလင်းအမြန်နော်အလင်းအမြန်ငွေဝင်ပါတယ်အဲ့ဒါပွဲတွေ့လက်တွေ့ငွေဝင်တဲ့ရည်ရွယ်ပဲအဲ့ဒါကျွန်တော်ဗုဒ္ဓနေတိုင်းလုပ်ပါတယ်ကျွန်တော်မိတ်ဆွေတော်များလည်းကျွန်တော်လုတ်ခိုင်းတယ်ပတ်ဆက်မဝင်လို့ပတ်ဆက်မဝင်လို့ဈေးရောက်မကောင်းလို့အထည်ရောက်မကောင်းလို့ဘာလုတ်ပဲလုတ်နေနေကိုလုံးနေတဲ့အလုတ်ကငွေတွေဝင်လာအောင်ဗုဒ္ဓနေတိုင်းမနဲ့17နာရီမထိုးခင်မှာရေခဲမုံနှစ်ခွက်သို့မဟုတ်
ยินนะคนนั้นเกิดมาเนี่ยเช่นยาสวาพิยาชิงก็ตุนั้นไล่บาลูจะน้องวิวเวนสีเนี่ยกูตัวเยียร์ยานี่ก็ที่เนี่ยไต่ต้นแล้งมาไล่บาลเองเนาะจะน้องไม่ช่วยเนี่ยอาลูเนาะไม่ช่วยเนี่ยอาลูบารุนี่มาตุนั้นเนี่ยกูตัวเนี่ยวิริลเทอเมียนโซวินาบาซีดูเนี่ยชนะดูไล่บาลเองเนาะอาจจะน้องสิโอเป็นมีเมียนเจเนตุรินี่เนี่ยจะน้องยังเก่งเช่นมันนั่นสัตย์ที่ตุขาวรีแลมแลมเนาะตุขาวรีแลมยังเก่งมีมา เอ็มบิวโรมิงลาเอาทุ่งแซมเป็นยังไงกันสมัยนี้เขาก็เลยพูดในทวารเลยอาจารย์จริงๆก็ยังใช้ชีวิตแบบนี้ลามิเมสุยฟอนับว่าตรงนี้กูงานติดต่อตรงนี้เลยของกูส่วนเดี๋ยวนี้ฟอนับว่าใครฟอนับว่ามาซีนเป็นตัวเองไปอยู่จนเราสิ่งที่อยู่ตรงนี้ฟงเซซีนเป็นตัวเองไปอยู่เป็นอะไรก็ไม่มีอะไรมาเลยส่วนอาจารย์นี่เดี๋ยวถึงเอาป้าไปเลยไอ้เนาะฉันนายจอมับยังส่งอะไรไปเลยเนาะ ฉันนายจอยไม่ส่งอะไรเลยนะเนี่ยน้องจะมาส่งอะไรยากเลยบ่เนาะฉันนายจอยส่งบ่ปอรู้ในไรเนาะเป็นยังไงไปเดี๋ยวเนาะมันเนี่ยเป็นยังไงน้าวันเลยแต่แม่มันเนี่ยพอมาจะน้อยเลยงูงูบุลุสุบิจอยยี่เก่งมึงนี่เก่งมึงนี่ลูกพี่มาเชื่อบ้านเลยเนาะอารมณ์สวามาเลยอารมณ์ทุกอย่างมาเลยสามวันจีบ้าน้าตัวไม่เพราะเนาะยี่สิบปีพี่จอยนี่นะดีเยี่ยมพี่เองส่งมีกุศลอะไรสุดอ่ะเชื่องูมีเสียเยี่ยมพี่เจ้ามาเลยเนาะ อารมณ์กูสิ่งนี้อยากจะมาชนะบ้างสิโอ้ปริมาณอะไรลุยพอจะมาอะไรเอเดอรี่ตัวเดาะตรงนี้กูคงอาลิงอ่ะคนตรงคนตรงนี้ปริมาณอะไรพวกนี้มากูชัดเจนมาจ้าบ้าเลยเนาะ